တရုတ်နိုင်ငံသား၏ဝင်ကြီးဝန်ကြီးဟာဂျပန်နိုင်ငံသား၏ဝင်ကြီးတစ်စီကိုအောက်တိုဘာလ9ရက်ကဖုန်းဆက်ပြီးနှစ်နိုင်ငံဆက်ဆံရေးတိုးတက်အောင်ဆောင်ရွက်နိုင်လိမ့်မယ်လို့မျှော်လင့်ကြောင်းနဲ့ပြင်ပစွတ်ဖတ်မှုတွေကိုတတိထားရမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။တရုတ်နိုင်ငံကဒေတာရင်းမှာစစ်အင်အားတိုးချဲ့နေပြီးဂျပန်ကလည်းအမေရိကန်နဲ့၎င်းရဲ့မဟာမိတ်တွေနဲ့လုံခြုံရေးပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်လှုပ်ဆောင်နေတာကြောင့်မကြာသေးမီနှစ်တည်းအတွင်းဂျပန်နဲ့တရုတ်တို့ကြောင့်တင်းမာမှုတွေမြင့်တက်လာခဲ့တာဖြစ်ပါတယ်။အခြေအနေသက်တွေနဲ့တရုတ်ဂျပန်ဆက်ဆံရေးတိုးတက်မှုအသစ်တွေရရှိဖို့မျှော်လင့်တယ်လို့ဝန်ကြီးကဂျပန်နိုင်ငံသား၏ဝန်ကြီးတာကက်ရှိအီဝါယာကိုပြောကြားခဲ့ကြောင်းတရုတ်နိုင်ငံပိုင်း CCTV သတင်းမှဖော်ပြထားပါတယ်။ဂျပန်နိုင်ငံဟာထိုင်ဝမ်အရေးနဲ့ပတ်သက်တဲ့ကိုယ်ပိုင်နိုင်ငံရေးကတိကဝတ်တွေကိုလိုက်နာပြီးတရုတ်တနိုင်ငံရဲ့မူဝါဒကိုတသက်ဝင်မတိုင်းလိုက်နာလိမ့်မယ်လို့တရုတ်အစိုးရကမျှော်လင့်ထားကြောင်းတရုတ်ထိပ်တန်းသံတမန်ကပြောကြားခဲ့ပါတယ်။တောင်လုံး6ချဖွဲ့ရကောင်းတဲ့နိုင်ငံတကာအခြေအနေတွေနဲ့ရင်ဆိုင်နေရချိန်မှာဒေသတွင်ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုခက်ခက်ခဲခဲထိန်းသိမ်းနေရတာဖြစ်တဲ့အတွက်အမြတ်တနိုးတန်ဖိုးထားတဲ့နေလို့ဝန်ကြီးကပြောကြားခဲ့ကြောင်းကိုအဲ့ဒီတဲ့မှာဖော်ပြထားပါတယ်။နှစ်နိုင်ငံအနေနဲ့ပြည်ပအင်အားစုတွေကပြဿနာဖြစ်အောင်တွေးထိုးပြီးဒေသတွင်ပဋိပက္ခတွေဖြစ်အောင်လှုံ့ဆော်နေတာတွေကိုတားဆီးတဲ့လို့ဝန်ကြီးကပြောကြားခဲ့ပါတယ်။နိုင်ငံစလုံးဟာသမိုင်းကနေတင်ငန်းစာယူပြီးမိမိတို့ရဲ့ဆန္ဒသဘောထားအစ်စ်မှန်ကိုအကောင့်ထဲပေါ်ဖို့ပူပေါင်းဆောင်ရွက်မှုတိုးမြင့်ဖို့ပြင်ပစွတ်ဖတ်မှုတွေကိုတိုက်ဖြတ်ဖို့နဲ့တရုတ်ဂျပန်မဟာဗျူဟာဆက်ဆံရေးနဲ့နှစ်ဦးနှစ်ဖက်အကျိုးရှိမဲ့ဆက်ဆံရေးတွေကိုဗတ်ဆုံမြင့်တင်ဖို့လှုံ့ဆော်တင်တာတွေကိုလည်းပြောကြားခဲ့ပါတယ်ဂျပန်နိုင်ငံဟာတရုတ်နိုင်ငံနဲ့အပြူသဘောဆောင်ပြီးတည်ငြိမ်တဲ့ဆက်ဆံရေးတည်ဆောက်ဖို့ကြိုးပမ်းနေတယ်လို့အော်တိုဘာလ၁ရက်မှာဂျပန်နိုင်ငံသားဝင်ကြီးအဖြစ်ခန့်အပ်ခံခဲ့ရတဲ့အီဝါယာကပြောကြားခဲ့ပါတယ်။တရုတ်တိုက်လေယာဉ်တစ်စင်းဟာဩဂုတ်လကဂျပန်လေပိုင်းနဲ့အတွင်းဝင်ရောက်ပျံသန်းခဲ့ပြီးဒါဟာတရုတ်နိုင်ငံရဲ့ပထမဆုံးကျူးကျော်မှုဖြစ်တယ်လို့အတည်ပြုခဲ့ပြီးတဲ့နောက်စိတ်မကြမီမှာပဲဂျပန်စစ်သင်္ဘောတစ်စီးဟာထိုင်ဝမ်ရေလက်ကြားကိုပထမဆုံးအကြိမ်ဖြတ်ကျော်ခုန်မောင်းခဲ့ပါတယ်။တရုတ်နိုင်ငံကအဲဒီရှိပိုင်းနဲ့ဒီမိုကရေစီစနစ်ကျင့်သုံးနေတဲ့ထိုင်ဝမ်တို့အပေါ်စီးရင်ပိုင်ခွင့်ရှိတယ်လို့အခိုင်အမာပြောဆိုနေချိန်မှာအမေရိကန်ရဲ့မဟာမိတ်တွေဟာ180ကီလိုမီတာရှည်တဲ့ထိုင်ဝမ်ရေလက်ကြားကိုဖြတ်ကျော်မှုတွေတိုးမြင့်လှုပ်ဆောင်လာပြီးဒီရေလက်ကြားဟာနိုင်ငံတကာရှေးပိုင်နက်ဖြစ်တယ်ဆိုတဲ့အချက်ကိုပုံမှန်ခိုင်မာအောင်လှုပ်ဆောင်နေပါတယ်တရုတ်ကစက်တင်ဘာလနောက်ပိုင်းမှာပစိဖိတ်သမုဒ္ဒရာတွေကိုတိုက်ချင်းပြစ်ဒုံးကျည်စမ်းသပ်ပစ်ခတ်မှုရှာရှာပါပါလှုပ်ဆောင်ခဲ့တဲ့အပေါ်ဂျပန်နိုင်ငံကပြင်းပြင်းထန်ထန်ကန့်ကွက်ခဲ့တာကြောင့်တင်းမာမှုတွေဟာထပ်မံမြင့်တက်လာခဲ့ပါတယ်။တရုတ်ဟာဒုံးကျည်စမ်းသပ်ပစ်လွတ်မှုကိုကြိုတင်သတိပေးခဲ့တာမရှိဘူးလို့ဂျပန်ကပြောကြားခဲ့ပါတယ်။ဂျပန်နိုင်ငံကဖူကူရှိမားနျူကလ িয়ার စက်ရုံကတန့်စင်ပြီးစွန့်ပစ်ရေတွေကိုသမုဒ္ဒရာတွေကိုစတင်စွန့်ထုတ်ခဲ့တဲ့မိနစ်ကလည်းနှစ်နိုင်ငံဆက်ဆံရေးတင်းမာခဲ့ပါတယ်။အဲ့ဒီလိုစွန့်ပစ်တာဟာအနေနဲ့မရှိဘူးလို့ကုလသမဂ္ဂအနုမြူအင်ဂျင်စီကသတ်မှတ်ထားပါတယ်။အဲ့ဒီလိုစွန့်ထုတ်ခဲ့တဲ့အပေါ်တရုတ်ကဒေါသတကြီးတုံ့ပြန်ခဲ့ပြီးဒါဟာဒဂိုကောင်းဆန်နဲ့လုပ်ရက်ဖြစ်တယ်လို့ပြစ်တင်ရှုံချခဲ့ပါတယ်။ဂျပန်ပင်လယ်စာတင်သွင်းမှုအလုံးကိုလည်းတားမြစ်ပိတ်ပင်ခဲ့ပါတယ်။ဒါပေမဲ့ဂျပန်ပင်လယ်စာတင်သွင်းမှုကိုတဖြည်းဖြည်းချင်းပြန်လည်စတင်သွားမှာဖြစ်တယ်လို့တရုတ်ကပြီးခဲ့တဲ့လကပြောကြားသွားခဲ့ပါတယ်။လောကောမီဒီယာရဲ့ဆက်လက်ရည်တည်နိုင်ဖို့ပြည်သက်တွေထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမမဝင်ပြည်ချင်းကိုကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။